ဟိုတလောကလည်းကြားလိုက်တယ်အဲ့လိုကိစ္စမျိုးလေးအဲ့လိုကိစ္စကြားရတော့ကိုယ်ဒီရန်ကုန်ကလူမျိုးဆိုရင်တော့တဘာဖြစ်ဖြစ်ဟိုကိစ္စမရှိဘူးပေါ့နော်ဒီငွေကြေးနဲ့ဒီဟာလေးနဲ့ကိစ္စမရှိဘူးနေရသူဖြစ်တဲ့အတွက်ပေါ့နော်အဲ့မျိုးကြောင့်ဟိုလိုမလားကိုချင်းစားရဲကိုကိုတိုင်းနဲ့လေဒါမျိုးကကိုရီဒီရန်ကုန်မှာရှိတဲ့သူတော်မှာပဲတခုရိုက်မယ်လို့သွားလို့ရှင်ဒီပတ်စံဒီ5000လောက်အမောင်5000လောက်ကလေစီဘိုးတော်မရှိဘူးစီဘိုးမရှိအဝတ်စားမပြောနဲ့စီဘိုးတော်မကတ်နိုင်တဲ့အနေထားကိုလူဟိုးဝေးရဘာမှမသိဘူးရိုးရိုးသားသားလူတယောက်ကိုကြတော့ဒီလိုမျိုးအဲ့လိုမျိုးပေါ့နော်ကိုပေးမယ်ဆိုတော့ဟိုဘယ်မှာကြေးထားဒီလိုကြီးအဲ့လောက်ပဲပေးတယ်ဆိုတော့လေဟိုသူ့ဘက်ကကိုကဂျားရဲကဘယ်မှာလဲကိုချင်းနဲ့စာမိရယ်စိတ်မကောင်းလည်းဖြစ်မိဟုတ်ချိုးကြတော့ဘယ်မှာလဲအဆက်အသွယ်ရှိလို့ပေါ့နော်အဆက်အသွယ်ရှိလို့ဆိုတော့ဒီနန်းเจ้าပေါ်မှာရက်တည်ပြီးသားလူတယောက်ဖြစ်တဲ့အတွက်ပေါ့နော်အဲ့ဒါကြောင့်မလို့ဟိုဘယ်မှာလဲခေါ်ရိုက်တာလည်းဖြစ်တယ်ပေါ့နော်ဟိုဟိုဘယ်မှာတစ်ချိန်လုံးအဒီလိုမျိုး TikTok ကိုခေါ်ရိုက်တဲ့သူတော့အချိန်လုံးခေါ်ရိုက်နေရဆိုတော့အဲ့လိုမျိုးမဟုတ်ပါဘူးဟုတ်ဟုတ်တယ်အဲ့ဒါတော့ညီမကတော့ခူတုံးလောက်တယ်လို့မြင်တာပေါ့ဒါသူဟိုအင်တာဗျူးတစ်ခုမှလည်းဖြေထားတာလေတကယ်လည်းမင်းသမီးဖြစ်ရှင်နေဝါနာပါတယ်ပေါ့နော်အဲ့ဒါဘယ်လိုမျိုးလဲဒါတော့ဟိုကိုဖြစ်ရှင်နေကိုဝါနာပါတယ်ဟာတော့ကိုပြောခွင့်ရှိရလေဟိုကိုဒီလိုခေါ်ပြီးတော့မှဒီလိုမျိုးလောက်တာမျိုးကြတော့လေ तू မပြောနဲ့ကိုဆိုလဲလက်မခံဘူးပေါ့နော်ကိုမှမဟုတ်ဘူး तू မဆိုလက်မခံဘူးပေါ့ခုဆိုဘာဖြစ်သူတို့တနာကြတယ်အကုန်လုံးကတနာကြတယ်သူတို့ရဲ့ဒီဟိုဗီဒီယိုလေးတက်လာတော့ကြည့်ပြီးတော့အကုန်လုံးဟဲတနာပါတယ်ပေါ့နော်ဒီလိုမျိုးနဲ့အဲ့လိုမျိုးမလုပ်သင့်ဘူးဆိုရဲ့ပုံစံမျိုးဖြစ်တယ်ကိုလည်းအမျိုးအားမပေးဘူးအဲ့လိုခူးလုံးလောက်တာမကြိုက်ဘူးပေါ့အဲ့လိုမျိုးသူမျိုးကြာကိုရဲ့ရှုံချတယ်အားမပေးဘူးဆိုတာအဲ့လိုစိတ်သက်ရှိရဲ့လူကဘယ်ညံမှာပဲနေနေဘယ်လိုပဲနေနေပေါ့နော်ဒီလိုစိတ်သက်ကဖြစ်နေမှာပဲနော်ဘလူတွေဘလောက်ပဲပြောငါပြင်လိုက်မယ်ဆိုရယ်စိတ်မျိုးရှိမှာမဟုတ်ဘူးချိန်လုံးသူများကိုအဲ့လိုမျိုးဘယ်လိုမလဲခူးလုံးလုံးမယ်အဲ့လိုမျိုးအဲ့လိုကြံစီမယ်ပေါ့နော်အခုဆိုရင်လည်းဘာဖြစ်ဖြစ်ဟိုဘယ်လိုမလဲသူ့ရဲ့ဒီဟာလောက်တဲ့သူကတိတ်ချင်မှတိတ်မှာ तू ကဘာဖြစ်ဖြစ် तू ရှာရှည်ပဲပြောမှာ तू ခေါ်လိုက်တယ်ခေါ်ပြီး तू တာဝန်ယူမှုမရှိဘူးအဲ့လိုမျိုးအနေထားမျိုးမှာကြာတစ်ဖက်လူတော်တအားကြီးနေနာရပေါ့နော်အခုသူတို့ပြောရတာလည်းတကယ်ကိုစိတ်မကောင်းစရာပေါ့နော်အကုန်လုံးလည်းကြားပြီးမှာပါအဲ့လိုဗီဒီယိုမှာဖြေးထားတယ်အာပေါ့နော်အရင်ခက်ခဲတော့ပြန်မှုလမ်းစိတ်တောင်မရှိဘူးဆိုတော့လေဟောဟိုစိတ်ထဲမှာတကယ် one on one နဲ့စိတ်လည်းမကောင်းသူတို့ဟာလေးကြည့်ပြီးရလေအဲ့လိုမျိုးဟုတ်ဒါကတော့ကိုဝါနာပါရင်ပေါ့နော်ဟိုးအရင်ခက်ခဲတယ်ရှိပါတယ်တရုပ်ဆောင်အရင်တော်လို့ရှင်တတူရုပ်ချောသည်ဖြစ်စီမချောသည်ဖြစ်စီမင်းသမီးကဖြစ်တယ်မင်းသမီးမင်းသားပေါ့နော်ဖြစ်တယ်အဓိကကတော့တရုပ်ဆောင်ဆွမ်းရည်ကိုအဓိကကြည့်တာပေါ့အဲ့တော့ဒီအမတွေလူမျိုးဝါနာပါရယ်ဆိုတော့ကိုရီးယားအားလည်းအားပေးတယ်ဘာလို့လဲဆိုတော့သူအရင်နဲ့သူတို့တော်တော်လေးကြည့်ရဲကြည့်တော့ဟိုးအရင်ကလည်းသူတို့ပောက်တယ်လေဟိုတချို့လူကြီးကြတော့လည်းရီးရတယ်တချို့လူကြီးကြတော့လည်းနှိမ်ချရတဲ့ပုံစံနဲ့ပြောကြရပေါ့နော်ကိုတော့ဟိုဘယ်လိုလဲနှစ်ခုတည်းမပါဘူးနှစ်ခုတည်းမှမပါဘူးဘာဒါပေမဲ့ကိုကကြည့်လို့ရှိရင်တော့အပန်းဖြေတဘောနဲ့ပဲကြည့်လိုက်တယ်ပေါ့နော်အော်အဲ့လိုမျိုးအခုဆိုတို့ပုံစံလေးကြည့်ပြီးကိုကတနာလဲတနာလဲပြီးတော့အားလဲအားပြလာတယ်ပေါ့နော်အလုပ်ဖို့ပေါ့နော်လုပ်ပါကိုဝါနာပါလူတယောက်မှလုပ်ခွင့်ရှိရတယ်ဒါကိုရွေးချယ်ရဲ့ဘိုင်းခွင့်နဲ့ကိုဆုံးဖြတ်ခွင့်နဲ့ကိုလုပ်ခွင့်ရှိတယ်အဲကြောင့်မလို့စိတ်တမကြပါနဲ့ဒီလိုမျိုးဖြစ်သွားရဲဆိုတာဒါပေါ်မှာတင်ငန်းစာပဲလीနော်လူတယောက်ကအကုန်လုံးကဒီလိုမျိုးပဲရှိကြတာပဲပေါ်မှာတင်ငန်းစာတစ်ခုဆိုတာရှိတာပဲအဲ့လိုမျိုးတင်ငန်းစာဟိုဘယ်မှာအခြေခံပြီးတော့နောက်ထပ်ကိုအမှားမဖြစ်ရအောင်အဲ့လိုမျိုးမခံရအောင်လို့ဟိုပေါ့နော်ဒါပေါ်ပေးတင်ငန်းစာဖြစ်သွားတာပေါ့နော်ဟုတ်